ကယန်းပြည်နယ်ဝင်ကြီးချုပ်ဟောင်းဆွဆဲဖြစ်တင်ခံရမှုနဲ့ပတ်သက်ပြီးအရှေ့ကံဥပဒေဆိုင်ရာအငင်းပွားမှုတွေကိုဝင်ကြီးချုပ်ဟောင်းတင်သွင်းတဲ့အတိုင်းနိုင်ငံတော်ဖွဲ့စည်းပုံအရှေ့ကံဥပဒေဆိုင်ရာခုံရုံးကအနက်အဓိပ္ပာယ်ဖွင့်ဆိုပေးလိုက်တာဖြစ်ပါတယ်။ဦးရဲလဖောင်းချုပ်ဟာခုံရုံးကိုတင်သွင်းခွင့်ရှိသူဟုတ်မဟုတ်ဆွဆဲဖြစ်တင်တဲ့ပြည်နယ်လှတ်တော်ဗိုလ်စလဲ9ဦးတည်းကတဦးနှုတ်ထွက်ထားတဲ့အတွက်ဆွဆဲမှုမြောင်မြောင်နဲ့ဆွဆဲပြစ်တင်သူ3ဦးကိုလွှတ်တော်စုံစမ်းစစ်ဆေးရေးအဖွဲ့ရင်းထည့်သွင်းထားတာကဥပဒေနဲ့ညီမညီစတဲ့ပြဿနာ3ရက်အပေါ်အောက်တိုဘာ6ရက်ကနှစ်ဖက်ကြားနာခဲ့ပြီးအပိသတ်အမိန့်ကိုအောက်တိုဘာလ28ရက်နေ့မှာရှာမှတ်ခဲ့ပါတယ်။အောက်ပါဆုံးဖြတ်ချက်ကိုချက်မှတ်သည်ဆုံးဖြတ်ချက်ရင်းတင်သွင်းစွာကိုခွင့်ပြုသည်ဖွဲ့စည်းပုံခြေရန်ဥပဒေပုံမှ263ခါနှင့်ဆက်လျင်း၍တိုင်းဒေသကြီးသို့မဟုတ်ပြည်နယ်ဝန်ကြီးချုပ်သို့မဟုတ်ဝန်ကြီးတူအပေါ်ဟောပြပါအကြောင်းဆွဆွဲပြစ်တင်လိုပါကတက်ဆိုင်ရာတိုင်းဒေသကြီးလွှတ်တော်သို့မဟုတ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်စုစုပေါင်းဥယျာဉ်အနည်းဆုံး၄ဘုံတစ်ဘုံကလက်မှတ်ရေးထိုးပြီးမိမိတို့၏ဆွဆွဲချက်ကိုသက်ဆိုင်ရာလွှတ်တော်ဥက္ကဋ္ဌထံမှတဆင့်လွှတ်တော်သို့အစိုးတရအဖြစ်တင်သွင်းရမည်ဟုအ내အဓိပ္ပာယ်ဖွင့်ဆိုလိုက်သည်ဖွဲ့စည်းပုံခြေရာဥပဒေပုံမှဆက်လင်း၍သက်ဆိုင်ရာလွှတ်တော်ဥက္ကဋ္ဌသည်စုံစမ်းစစ်ဆေးရေးအဖွဲ့ကိုတင့်လျော်သောလွှတ်တော်ကိုယ်စားလှယ်များဖြင့်ဖွဲ့စည်း၍ဆွဆွဲချက်ကိုစုံစမ်းစစ်ဆေးရမည်ဟုအ내အဓိပ္ပာယ်ဖွင့်ဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးခုံရုံးရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးဥပဒေပညာရှင်တွေသုံးသပ်တာကတော့ဒီမှာဖြစ်သွားခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဂုံတိခါဆဲတဲ့ပွဲလို့ပဲကျွန်တော်တို့ကပြောရမှာပေါ့နော်ဥရဲ့ဖုန်းရှိုးတက်ပြောမယ်ဆိုလို့ရှိရင်လေဒါကသူကဒီထုတ်ချခံလိုက်ရတယ်သူဝင်းကြီးချုပ်မဟုတ်တော့ဘူးအဲ့လိုမဟုတ်တာကကျတော့ကျွန်တော်တို့ကဒီလှုပ်ထုံးလုပ်ပြီးအမားကြောင့်ဖြစ်သွားတယ်ဆိုတဲ့ဖက်ကိုသူကတော့အဓိကဆောင်းပေးပြီးတော့မှသူကဟိုပေါ်ပြချင်တာပေါ့လေအဲ့တော့ကျွန်တော်သုံးသပ်ရတာကတော့အဲ့ဒီလိုပြောမယ်ဆိုလို့ရှိရင်တော့အတိုင်းအတာတစ်ခုတည်းသူ့ရဲ့နိုင်ငံကုန်တိတ်ခါတစ်ခုကတော့ဟိုပို့ပြီးတော့မှဟိုရှိလာတယ်လို့ကျွန်တော်ကပြောလို့ရတာပေါ့လေနော်ခုံရုံးဆုံးဖြတ်ချက်နဲ့ပတ်သက်ပြီးဝင်ကြီးချုပ်ဟောင်းအတွက်နိုင်ငံရေးကုန်တိတ်ခါအပေါင်းလက္ခဏာဆောင်ပေမဲ့လက်တော်ဥက္ကဋ္ဌနဲ့ပတ်သက်ပြီးတော့ရှေ့နေဦးနေဝင်းနိုင်ကအခုလိုဆက်ပြောပါတယ်အဲ့တော့လူတော်ဥက္ကဋ္ဌရပြောမယ်ဆိုလို့ရှိရင်တော့သူကတော့ခုနကျွန်တော်တင်ပြသလိုပဲလှုပ်ထုံလုံးအရာတော့မာရင်သွားတယ်တော့မဟုတ်ဘူးအဲတုတ်ပေမဲ့လို့ကျွန်တော်တို့ကော်မရှင်ရဲ့တုံးတက်ချက်ရကိုပြောမယ်ဆိုလို့ရှိရင်တော့တင့်လျော်တော့ပုံကူလို့ပြောတဲ့အခါမှာဟုတ်လားကိုကဆွဆွဲတယ်ကိုကပဲပြန်ပြီးတော့မှဆုံးဖြတ်တယ်ဆိုတဲ့အနေထားမျိုးဖြစ်သွားတဲ့အတွက်ကြောင့်မလို့လူတော်ဥက္ကဋ္ဌမှာတော့ကျွန်တော်တို့တစုံတရာတော့ကျွန်တော်တို့ impact တော့ရှိနိုင်တယ်လို့ထင်ရပါတယ်နိုင်ငံရေး point of view ကကြည့်မယ်ဆိုရင်ပေါ့နော်နောက်ဆုံးပြဿနာတစ်ခုဖြစ်တဲ့ဆွဆွဲပြစ်တင်သူ3ဦးစုံစမ်းစစ်ဆေးရေးအဖွဲ့အတွင်းပါဝင်နေတာနဲ့ပတ်သက်ပြီးဥပဒေနဲ့ညီမညီဆုံးဖြတ်ရမှာလဲဖွဲ့စည်းပုံအခြေခံဥပဒေပုံမှနှစ်လျှောက်သုံးခန်းငယ်ကိုအတိတ်ပဲအဖွင့်ဆိုဖို့မလိုအပ်ဘူးလို့ခုံရုံးကဆုံးဖြတ်လိုက်ပါတယ်အခြေခံဥပဒေပြဋ္ဌာန်းချက်တွေဖောက်ဖျက်မှုနဲ့လွတ်တော်မှာစုံစမ်းစစ်ဆေးရေးအဖွဲ့ကိုလွတ်တော်ဥက္ကဋ္ဌကဖွဲ့ပေးခဲ့တာဖြစ်ပြီးအဖွဲ့ထဲမှာဆွဆွဲပြစ်တင်သူ3ဦးပါဝင်နေတာဖြစ်ကလွတ်တော်ကိုယ်စားလှယ်ဦးသိန်းအောင်ခေါ်ဆဲတယ်ကဆောင်စန်းစစ်စစ်ရဲ့အဖွဲ့မှာပါဝင်ပြီးမှနှုတ်ထွက်ခဲ့ပါတယ်။စတင်မာလာတရက်နေ့ကကယန်းပြည်နယ်လှတ်တော်မှာဥရလဖောင်းရှုကိုဆွဆွဲပြစ်တင်မှုမဲခွဲရမှာဆွဆွဲမှုအောင်မြင်ခဲ့ပြီးစတင်မာလာ3ရက်နေ့မှာနိုင်ငံတော်သမ္မတရုံးအမိန့်နဲ့ဝန်ကြီးချုပ်တာဝန်ကရက်စဲခဲ့ပါတယ်။အခြေခံဥပဒေအရ2010အထွေထွေရွေးကောက်ပွဲအပြီးမှာဖွဲ့စည်းခဲ့တဲ့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးအနေနဲ့2011ခုနှစ်ကစပြီးလက်ရှိအချိန်ထိအခြေခံဥပဒေဆိုင်ရာအငင်းပွားမှုတွေနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်14ခုချမှတ်ခဲ့ပြီးဖြစ်ပါတယ်။တိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တို့ဆွဆွဲဖြစ်တင်ဖြုတ်ချခံရမှုနဲ့ပတ်သက်ပြီးဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးအစုံအဖြတ်ခံယူရတာကပထမဆုံးအကြိမ်ဖြစ်ပါတယ်ရှင်။